Impressive. Okay, that's what you're about to do. C1S3 season. So, I'm going to be able to the cycle adventure. So, I'm going to be able to get the cycle memory. So, I'm going to be able to get the cycle memory. So, I'm going to be able to get the cycle memory. So, I'm going to be able to get the question mark. ဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်အနေနဲ့၃ကဖြစ်ဖို့ဆိုရင်၃
င်းမွဲအလိုပုံစံဆိုးလိုက်တယ်ဆိုရင်တော့ဒီ mission က complete ဖြစ်သွားမှာပဲဖြစ်ပါလိမ့်မယ် mission 6ခုပေါ့ဗျာကျွန်တော်တို့เนี่ยစိုက်တော့ပေါ့ဗျာ15ပွဲမှာဒီ mission နဲ့ complete လုပ်လဲပြဿနာမရှိပါဘူးဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင် simulate pack ဆိုပြီးမှဖော်ပြပေးထားတာရှိပါတယ်ဒီမှာကြည့်မယ်ဆိုရင် purchase and use the simulate pack one time in mirror wall mode ဆိုပြီးမှဖော်ပြပေးထားတာရှိပါတယ်ဒါကဘာလဲဆိုတော့တကယ်ကျွန်တော်တို့เนี่ย mirror wall mode မှာကြည့်မယ်ဆိုရင်ဒီက pattern တွေပေါ့ဗျာ coin တွေကိုတွေးမိရမှာဖြစ်ပါတယ်ဒီက coin တွေကိုအသုံးပြုမှာတကယ်ကျွန်တော် shop ထဲဝင်ပြီးမှဒီက stimulant pack ကိုကျွန်တော်ဝယ်ရမှာဖြစ်ပါတယ်ဝယ်ပြီးမှကျွန်တော်တစ်ခါအသုံးပြုရမှာပဲဖြစ်ပါတယ်ဗျာဒီက stimulant pack ကကျွန်တော်ဘာလုပ်လဲဆိုတော့တကယ်ကျွန်တော်သွေးရောနေတယ်ဆိုရင်သွေးကိုသူက auto ဖြည့်ပေးတာပဲဖြစ်ပါတယ်ဗျာဒါမဲ့ကျွန်တော်ဒီ mission ကိုပေါ့ဗျာကျွန်တော်မနက်ကလေးကနေနီလန်းမျိုးစုံနဲ့ကျွန်တော်15ပွဲကျွန်တော်ဝင်းချင်တော့ဖြည့်ပြီးသွားပြီဖြစ်ပါတယ်ဒါမဲ့ကျွန်တော်ဒီ mission ကလုံးဝကျွန်တော် complete ဖြစ်တာမျိုးမရှိပါဘူးဗျာ Pubg Mobile ရဲ့ error ပဲလားဒါမှမဟုတ်ကျွန်တော်ဝယ်မဖြည့်တာလားကျွန်တော်လည်းအတိအကျမပြောတတ်ပါဘူးဒီလိုမှရှိမယ်ဆိုရင်သူဖော်ပြပေးထားတဲ့အတိုင်းကျွန်တော်လုပ်ပါတယ်ဗျာဒီမှာကျွန်တော် DS stimulant pack ကိုကျွန်တော်ဝယ်လိုက်တယ်အဲ့ဒါပြီးကျွန်တော်တစ်ခါအသုံးပြုလိုက်တယ်ပေါ့ဗျာဒါမဲ့လည်းကျွန်တော်ဒီ mission ကလုံးဝကျွန်တော် complete မဖြစ်ပါဘူးဗျာကျွန်တော်15ဝယ်ဝင်းချင်လောက်ကိုရှိသွားပြီဖြစ်ပါတယ်ဒီ mission ကိုဖြည့်နေတာတကယ်ကျွန်တော်လက်တွေ့ဖော်ပြပေးမယ်ဆိုပြီးမှပေါ့ဗျာဒါမဲ့ဒီ mission ကလုံးဝကိုကျွန်တော် complete မဖြစ်ပါဘူးဗျာတကယ်ကျွန်တော်เนี่ยဒီ mission ကိုဘယ်လိုဖြည့်ရမလဲသိတယ်ဆိုရင်တော့ကျွန်တော် comment မှာဖော်ပြပေးတော့ဘူးမမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာဒီလိုမှကျွန်တော်ဒီ mission နဲ့ပတ်သက်ရင်မှနီးလန်းအများကြီးကျွန်တော်ဆန်းပြီးသွားပြီဖြစ်ပါတယ် mission က complete ဖြစ်တာမျိုးမရှိသေးပါဘူးဒါမဲ့ကျွန်တော်ထပ်ပြီးမှကျွန်တော်ဆန်းမှာဖြစ်ပါတယ်ဒီ mission ကိုကျွန်တော်ဘယ်လိုဖြည့်ရမလဲနီးလန်းကျွန်တော်ထွက်ရှိလာပြီဆိုရင်တော့ကျွန်တော်တကယ်ကျွန်တော် video တင်ပေးသွားမှာပဲဖြစ်ပါလိမ့်ဗျာဒီ mission နဲ့ပတ်သက်ပြီးမှပေါ့ဗျာ okay ဒါဆိုကျွန်တော်နောက်နှစ်ခု mission ကိုကြည့်မယ်ဆိုရင်တော့ဒီမှာသူဖော်ပြပေးထားတာရှိပါတယ်ဒီမှာကျွန်တော် purple cube ဆိုပြီးမှပေါ့ဗျာ server progress reached 50% in the special guest event နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ server progress reached 100% in the special guest event ပေါ့ဗျာဒီကကျွန်တော် special guest event နဲ့ပတ်သက်ပြီးမှတော့တကယ်ချင်းအားလုံးအနေနဲ့သိကြမယ်ဆိုတာသိကြပါလိမ့်ဗျာကျွန်တော်တကယ်ချင်းတို့ဒီက wow special guest event နဲ့ပတ်သက်ပြီး video အသေးစိတ်တစ်ပုတ်တင်ထားပေးတာရှိပါတယ်အောက်မှာရှိမယ်ဆိုရင် server progress ဆိုပြီးမှဖော်ပြပေးထားတာရှိပါတယ်လက်ရှိမှာကြည့်မယ်ဆိုရင်တော့35000ခန့်လုံးရှိထားပဲဖြစ်ပါလိမ့်ဗျာဒီကောင်ကျွန်တော်50နဲ့100ရောက်သွားတယ်ဆိုရင်တော့ကျွန်တော်ခဏနောက်ဆုံးတစ်ခုက auto complete ဖြစ်သွားမှာပဲဖြစ်ပါလိမ့်ဗျာဒီမှာကျွန်တော်50နဲ့100ရောက်အောင်ဘယ်လိုလုပ်ရမလဲဆိုတော့ဒါကျွန်တော် server တစ်ခုလုံးပေါ်မှာမူတည်တာဖြစ်ပါတယ် server တစ်ခုလုံးကကျွန်တော်ဒီ event ဆော်တယ်ဆိုရင်တော့50နဲ့100ကျွန်တော် AC ရောက်သွားမှာပဲဖြစ်ပါတယ်ဒီ mission ကိုတော့တကယ်ကျွန်တော်ဘာမှလုပ်မရပါဘူးဒီမှာကျွန်တော်စောင့်ယုံပဲဖြစ်ပါတယ်ဗျာဒီလိုမှကျွန်တော်ပထမမှပြောတဲ့အတိုင်းပဲဒီကကျွန်တော် stimulant pack နဲ့ပတ်သက်ပြီးပေါ့ဗျာဒီ mission ကိုကျွန်တော်ဘယ်လိုဖြည့်ရမလဲကျွန်တော်နီးလန်းနဲ့ကျွန်တော်ထပ်ရှာပါအောင်မယ်နီးလန်းထွက်ရှိလာပြီးကျွန်တော်ဖြည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တကယ်ကျွန်တော်ဒီ stimulant pack mission နဲ့ပတ်သက်ရင်မှ video အသေးစိတ်ပြန်တင်ပေးသွားမှာပဲဖြစ်ပါတယ်ဗျာ okay ဒီမှာကျွန်တော်ဒီက6ခုလုံး mission ပေါ့ဗျာ complete ဖြစ်သွားပြီဆိုရင်တော့ C1S3 Hex Encounter Title လို့လုံးဝ free အပိုင်းရရှိပြီးပဲဖြစ်ပါတယ်ဗျာဒါဆိုတကယ်ကျအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့ဒီကကျွန်တော် C1S3 Hex Encounter Title လို့လုံးဝ free အပိုင်းဘယ်လိုယူရမလဲဒါနဲ့ပတ်သက်ပြီးကျွန်တော်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာအဆိုရင်ကျွန်တော်ဒီ video လေးကတော့ဒီလောက်ပါပဲဗျာတကယ်ကျအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာအခုလို video ကြည့်ရှုပေးတဲ့တကယ်ကျအားလုံးကိုလည်းကျွန်တော်ထုတ်ပြန်ကျေးဇူးတင်ရှိပါတယ်ဗျာ